အဲအထူးက mass တွေပေါ့နော် mass တွေတက်ထားကြပါလို့ပြီးတော့ဟို mass တောင်မှဟိုအထူးကသူတို့ပုံမှန်သွားလိုင်းတက်တဲ့ mass ကြတော့လေအဲတကယ်တကယ်တဲ့ယောဂဖြစ်ပြီဆိုလို့ရှင်ကမကောက်ွယ်ပေးနိုင်ဘူးပေါ့နော်ပြီးတော့အထူးက mass တက်ဖို့ထက်သက်ဒီနေ့ဒီဟိုလိုင်းလမ်းမှာဆိုစင်လမ်းမှာကြည့်ခဲ့ basketball ဘိုင်းမှာဆို mass တက်ထားတယ်လို့ကြောက်မှမတွေ့ဘူးကားလေးပေါ်မှာဖြတ်လာတော်ယုံလောက်ကလည်းအခုဒီမှာလမ်းနေလျှောက်တယ်ဆိုလို့ရှင်ဒီဘက်ချမ်းနေဒီဘက်ချမ်းနေပဲရောက်လာပြီမြို့ရဲဘက်လောက်တာတော်ဒီဘက်ချမ်းဘက်ရောက်လာပြီဆိုလမ်းမှာလွယ်ဒီတိုင်းသွားနေတာ mass တွေဘိုင်းမတက်ထားဆိုတော့အော်ကိုကကြောက်ကားမှာအလုံးပိတ် mass တက်ထားပြီးတော့မက်စတာဖို့တဲ့တတိပေးချင်တယ်ဒါကစက်မိုင်းနဲ့ဆိုင်တယ်ကိုနိုင်ငံအနေနဲ့ကဖွံ့ဖြိုးဆဲနိုင်ငံဖွံ့ဖြိုးပြီးသားနိုင်ငံမဟုတ်ဖွံ့ဖြိုးဆဲနိုင်ငံဖြစ်တဲ့အတွက်ကြောင့်မလို့ဖွံ့ဖြိုးပြီးသားနိုင်ငံနေတောင်မှဒီယောဂါကိုတော်တော်ထိန်းချုပ်ကခတ်နေတဲ့အချိန်မှာကိုနိုင်ငံမှာဖြစ်ရအရန်အချိန်နေဆိုးမှာပေါ့နော်ပြီးတော့မက်စနဲ့ပတ်သက်ပြီးတော့အဲ့လိုအများကြီး stock တွေဝယ်ထားပြီးတော့တစ်ထောင်နဲ့900နဲ့ရောင်းတာကိုဟာတကယ် N95 mask တွေဆိုလို့ရှိရင်အခု20ပါတဲ့ box တပူကိုဆိုရင်ဥပမာထားပါ2000နဲ့သူ့ရဲ့မူရင်းစရာ2000လောက်ဆိုအခုဆို6000လို့9000လို့8000လို့နဲ့ရောင်းနေတာတွေ့တကယ်တော့နေဒါကိုနိုင်ငံပဲပေါ့နော်ကိုမဖြစ်ဘူးဆိုတာမရှိကိုပတ်ဝန်းကျင်လွယ်ဖြစ်ရင်ကိုလည်းဖြစ်နိုင်ကြီးရှိရအကောင်လုံးအဲ့ဒီတသက်အဲ့ရတတင်းနေလဲတွေ့ရဈေးတွေရောင်းနေ post တွေလဲတွေ့ mask တစ်ခုကိုဈေးတွေခုန်တက်သွားရပါဒါရမဖြစ်တင်ဖြစ်နိုင်အောင်လက်ကားတော်ဝေးပေးရမှာလေနော်အဲ့တော့ဒါမျိုးလေးကြီးလည်းမလုတ်ပါနဲ့လို့လူသားချင်းစာနာတော်အဖြစ်ဟုတ်တန်းကြားတလောက်ကတော့တင်တဲ့လူတော့မရှိဘူးပြောရဲဟိုဟာတန်တရားရှိတဲ့လူနာတော့ဒီဝေဘာကြီးစေယုံခေါ်ရလို့ပြောရပေါ့နော်အဲ့ထင်မှာမှတနောက်ဆုံးပေါ့ဟုတ်မဟုတ်တော့မသိချင်တင်းနေအများကြီးတက်နေအောင်နော်တနောက်ဆုံးဖတ်လိုက်ရတာဒီလင်းတစည်းလုံးမှာပါတယ်ဒီတန်တရားရှိလူနာတော့ဒီစေယုံမှာတင်လာတယ်မြန်မာနိုင်ငံသားနှစ်ဦးကိုခေါ်ပြီးတော့ကျွန်တဲ့လူအားလုံးလင်းနဲ့ပြန်လွှတ်မယ်လို့ပြောရပေါ့နော်အဲ့တော့အဲဒီကတော့ကိုယ်နိုင်ငံအနေနဲ့ကချူတင်ကွယ်မှုတွေအများကြီးလုပ်ရမယ်ဒီနိုင်ငံမှာအမှန်တိုင်းပြောရင်ဒီယောဂဖြစ်လားမဖြစ်လားစစ်တဲ့စက်ကုံမရှိသေးတယ်အဲ့တော့ဖြစ်နေလားမဖြစ်နေလားဘာလို့မှမသိဘူးပုံမှန်တော့နာစီချောင်းဆိုးတာအနေနဲ့စားရလေပုံမှန်ကလည်းဆိုတော့အဖြစ်နေလားမဖြစ်နေလားစစ်တဲ့စက်ကုံကရှိမနေတာဆိုတော့အဓိကတော့ကိုယ်ကကိုကာကွယ်တာအကောင်းဆုံးပါပဲလို့တကယ်အလိုမျိုးတော့မတင်သေးခြင်းအာလူပနတောင်းတော့တေသွားပြီလူပနသိန်းကတော့ကူးနေပြီဆိုတာမျိုးကတော့လူစွာလဲနော်ဟိုဖြစ်တာတက်ပို့တင်လဲပို့ပြီးစိုးရင်ကြရလေနော်အဲ့လိုကြရင်ရင်ထဲမှာပို့ပြီးအပူမေးတွေကပို့များပါတယ်အတိအကျသတင်းမမှန်လေးပေါ့မဟုတ်တဲ့ဒီသတင်းတွေမဟုတ်တဲ့ဟာတွေဖြန့်တာမျိုးတွေကလဲလူတွေအကုန်လုံးထိခိုက်စေပါတယ်တကယ်အဲ့လိုမျိုးမဖြန့်စေချင်ကိုယ်လည်းလေသတင်းတွေဖတ်လာလိုက်မဟုတ်လူပနေတောင်းတော့ဘယ်လိုဖြစ်သွားပြီပါမျိုးပါပါအဲ့လိုမျိုးကြီးဆိုတော့လေခိုင်ကြရင်မဟုတ်ဘူးမဟုတ်တဲ့ဟာမျိုးကြီးဖတ်ရတဲ့ခါကျရင်ဒီဘက်မှာစိုးရင်ရတယ်နှစ်ဆပေါ့ပို့တော့ဘာမှမလုပ်ရဲမကရဲမစားရဲမတောက်ရဲအတတောင်မရှူရဲဖြစ်နေတာပေါ့အဲ့လိုမျိုးဆိုတော့အဲ့လိုမျိုးမလုပ်ကြပါနဲ့လို့ဟုတ်ဟောတဲ့ကတော့အားလုံးကျေးဇူးတင်ပါတယ်ရမ်းချစ်ပါတယ်လို့ဟုတ်